Echo, Savu Sabi win and now career damage. The opponent to Pida, Pian Charomla, Charo Charibia, Savu, Ezra Echo, now got damage. The Alma, now the Jimani, you detach Charibia, shut down Kip Pida, so even now Malaka Dizzy, but Luma Munura, Achina Kuba, oh, Nestian Charo Arabia. Rodara gained to Pipare, Penny Judy, Bruno, now a JP, a General Novaria, the Malajam, Nina to the Yote, baby, Cardizia, Tadeo, to Taluma, Piano. သူရဲ့ဒီဂျန်ဂလာအနေနဲ့ကလည်းလဲမှာတွားပြီးတော့ဘလူးဘက်စားနေအနေထားလေးဖြစ်နေရပါနော်အဲ့တော့ပန်နီကျူတီဒီမှာလဲစပြီးတော့ပွဲချင်းနံပါတ်နဲ့မှာတော့စကြပါရယ်အော်တဖက်ကိုပြန်ပြီးတော့ကြည့်ရမယ်ဆိုလို့ရှိရင်လဲနိုဗာရီယာလဲသူကမသိယုံတမဲပဲပြန်ပြီးတော့ပြေးသွားတဲ့အခိုက်အတန့်လေးဖြစ်နေရဗျာအော်နဲ့အနေနဲ့ကတော့ဒီနေ့ဒါဂိမ်းနဲ့မတူပါအဲ့ကိုဆက်လက်ပြီးတော့အနိုင်ရရှိဖို့
Bruno တို့အဆင်ပြေပါမလားပေါ့နော် Novaria Eve နဲ့ဆိုတော့ range ကတော့များတယ်ဗျနောက်မှလည်းဒီ disability အရတော့ Sunfall Trisler ပဲ Breeze Spine နဲ့ထပ်ပြီးတော့ထွက်လာတယ်အဲ့ဒါပြင်မှာ Bruno နောက်က damage က Banicuti များတယ်ဗျ Astral Echo နောက်က Spear တကယ်ပါလာခဲ့တဲ့ခြေနေမျိုးတွေမှာတော့ Onic ph အနေနဲ့ဒီဘောတော့ထင်သာပြီးတော့မလွယ်ဘူးဒါပေမဲ့နောက်ပိုင်းဒီ front line ကထားပါတော့ Trisler တို့ဒီအကိုင်းတို့သူ့ရဲ့ဒီ Nest ပေါ့ career ဖြတ်ပေးလို့ရတယ်ဆိုပြီးဟိုဘက်ကပေးရ range ဒီ real world manipulation နေ Novaria Echo တွေကိုကျွန်တော် career ရိုင်းမလွယ်ဘူးဒါကြီးမို့အဲ70 solution တော့စိုးတော့စိုးမယ်ဗျာဒီ hero pin နဲ့ဆိုလို့ရှိရင်တော့အောင်းနဲ့နေနောက်ပိုင်းခေါင်းတိုးဖို့ကနည်းနည်းခတ်လိမ့်မှာပေါ့နော် Ryzen တကောင်လောက်ပဲဒီ Yoshiro တို့ဘာလို့ပြန်ပြီးထွက်တဲ့ချိန်နေ Jam တို့ဘာလို့အစ Novaria slow fat တွေ Ifia slow fat တွေကြားထဲမှာလွဲပါမလားအခုလဲ Curry နေနေကသူပြန်ပြီးတော့ record ထောက်ခဲ့တဲ့ချိန်တွေတခုမှာတော့ Goshi ကတော့အကုန်ဒီဘက်လောက်ထိပေးလိုက်ရတယ်အဲ့ဒီပြင်မှာဒီ Tower over ထပ်ပြီးတော့ယူခြင်းပဲမဲ့ level နောက်မှာ Curry ကပြန်လှည့်ပြီးတော့ရောက်ရှိလာတဲ့အခိုက်တန့်ဆိုတော့သူတို့ Tower တော့မရလိုက်ဘူးဗျာနော်နော်မလား super prince အန်ရီလီတို့များတဲ့ habit မှာသူ့အနေနဲ့ dead immune တခါတော့ပြမရှိရဲ career နောက်က damage တွေအမှချောင်းပြက်ကန်ထားတယ်အော်နော်မ real world manipulation heavy spin တောက်ကပေးထားတဲ့အခြေအနေတခုမှ novaria echo recall တောက်လျှောက်ပါလာတယ်ဆိုပေမဲ့ career ကိုပြန်လို့လွတ်သွားခဲ့ရပြအဲ့တော့ဒီချိန်မှာလဲ jp နေနေကတော့ကျွန်တော်တော်တော်လေးတော့ဒီ early intro တွေကသူတော်တော်လေး defensive ပုံစံမျိုးမဟုတ်ဘဲနဲ့ aggressive play လေးကိုသူ short ပေးတယ်ဗောနော်အဲ့လို christian တာမျိုးမဟုတ်ဘဲနဲ့တစ်ဖက်က hero ကိုတောက်လျှောက် spam ပြီးတော့ recall down တဲ့ပုံစံမျိုးလေး short တယ်တတဲ objective ပြရတော့ဂူးချိန်ဒီရရှိထားတာတော့ echo ပဲအဲဒါပေမဲ့ဒီပွဲမှာ echo ခြားသမျှကိုဖြည့်ရှင်းဖို့အတွက်ကိုတော့ farmist တော့ပါတယ်ကွာ farmist သူကတော့ဒီ onicph ခြောက်တော့တော်တော်လေးတုံးတယ်ဗောနော်အဲ့လိုမျိုးဒီ disability တော်တော်များများလေးနဲ့ short ဖို့ဆိုတာမျိုးတဲ့ခြောက်တော့ကောင်းနေပဲအလောက် initiate နဲ့ all rounder သွားမယ်နောက်ကနေပြီးတော့ဒီ damage taker မှာ uniness light ပါပြီးတော့ဒီ front line ကိုသွားကူမယ်ဗောနော်အဲ့ဒါပြီးမှပဲအဓိကတော့ uniness အရင် front line သွားမယ်ပြီးမှပဲခြောက်က initiate ဆလုပ်မယ်ဗောနော်အဲ့လိုမျိုးနဲ့သွားကြတယ်ဗျာဒါပေမဲ့ target ပါကြောဒီအကိုင်းပါညာပါနေရဖြစ်တဲ့အတွက်အရင်လူဘူးတော့မလွယ်ဘူးဒီဘောရောဒီ on the ph အနေနဲ့နည်းနည်းလေးမင်မာရီကအနှိမ်ဆော့ခံရတဲ့အခြေအနေမျိုးတစ်ဖက်ကခြောင်သွားတူးဆိုတာလည်းခြောင်စရာတည့်ရတဲ့အချိန်မှာသူရဲ့သူ့ကိုအဲ့လိုမျိုးလာပြီးတော့ head to head မကြည့်ဘဲနဲ့ဘီရှင်သူတဲ့တာရဟီးရို support တွေအဲ့လို match တွေနဲ့တွေ့မယ်ဆိုရင်တော့အရန်ကြီးကောင်းတိုးပေးလို့ကောင်းတဲ့ hero မျိုးတော့မဟုတ်ဘူးဗျအဲ့တော့ပွဲချင်း9မိနစ်ဆိုတဲ့အချိန်တော့ရောက်တော့ရောက်လာပြီအဲ့အချိန်မှာလည်း nap အနေနဲ့သူကောင်းဆုံး defensive လုပ်ဖို့ဆိုတော့မဖြစ်နိုင်ဘူးဗျာနော် bruno နဲ့ဆိုတော့ impact ကကွာတယ် tatashi လည်းပါတယ်ကာဒီစီကသူချောင်းလို့ချောင်းနေတယ်။တကောင်ကတော့သူတွန်းနေတယ်ပေါ့နော်။ဒါပေမဲ့သူ့ရဲ့ teammate တွေပြန်ဆောက်နေတဲ့ပုံစံပဲ။ဒီဘက်ကလည်းကျွန်တော်တို့ဒါနည်းနည်းလေးယိုရှီနိုအနေနဲ့သူ့ရဲ့ချံမူလေးနဲ့ပြန်ထွက်သွားတဲ့ပုံစံပါပဲ။ကြည့်ရတဲ့လောက်ကတော့ဒါသူကလည်းလုံးဝမတည်သေးဘူးဆိုတော့သူ့ကိုတက်ဖို့ကလည်းမလွယ်ဘူး။ Sanford ရော combination လာပြီဗျာ။အဲ့လိုချိန်နေမှာ Jam နေနဲ့လည်း combination ပြန်လာနိုင်မှုလာနိုင်မလားပေါ့နော်။အဲ့ဒါလေးတော့ကြည့်ရမယ်။သူ့ကိုတက်ဖို့ကလွယ်လားမလွယ်ဘူးပေါ့နော်ဒီကောင်လေး။စင်းတော့စဉ်းစားကြည့်ရယ် refine သွားတာဆိုတော့ Venus refine ဟိုဘက်ကအဲ့လိုမျိုးထားပါ Penalty Zone တို့နောက်ကနေအဲ့လိုမျိုးအကိုင်း Heavy Spin နဲ့ထိမယ်ဆိုရင်တော့မှဒီ Venus ကိုတက်ဖို့ကနောက်က Best Damage ပါအောင်မှတော့ရမယ်မလေကင်းအဲ့လို Mid Game လောက်ဆိုရင်တော့မဆိုးအခုတာဝါပြီးတော့ဒီ If Slow ပါမယ်နောက်ကနေဒီ JP ရဲ့ Damage တွေပါမယ် Bruno ကံမယ်ဆိုရင်တော့ Venus လည်းတေးဖို့များတယ်လက်ရှိရလဲ Ryzen အနေနဲ့တော့သူကဒီဘက်မှာ Blue Buff တွေပါအေးဆေးစားနေရမှာနော်ပြီးသွားလို့ရှိရင်တော့သူ Cartesian နဲ့တော့နည်းနည်းလေးface to face လေးတွေးဖို့ရှိမလားဗောဘန်နီဂျူဒီကဖာစကာဘရီရောပြီးသွားပြီ Ryzen ကလည်းသူ wise တော့သွားရသေးရဗောနော်ဒီကောင် damage ဆော့ပါထင်တယ်နော်ဒီကောင် lens ဆော့ damage ဆော့ကိုများပါတယ်ယူလာလာလည်း killing spree ဆိုတော့ပန်နီဇုံမှာပေးပြီးတော့ defend ရတဲ့အခြေအနေ banning physical လည်းပါတယ်ဆိုပေမဲ့ carry လည်းထင်သလောက်ကြီးတော့မလွယ်ဘူးဗျ arling goal in first တော့ပေးရတာအရင်ကတော့မလွယ်ဘူးဗောလေ cardizi တော်တော်လေးအန်ဒီများတဲ့ခိုက်တဲ့တကူမှာတစ်ဖက်ကဖြောင်းချောင်းပြတ်တော့ကန်ထားပြီဗျချောင်းကန်ပြီးမှ heavy spin အဲ့လိုမျိုးနောက်ကထားပါတော့နောက်ကဒီ second phase light မလာခင်တုံးမယ်ဆိုရင်တော့ချောင်းလည်းဘာမှလုံးလို့တော့မရဘူးတကယ်ကတော့အဲ့လိုမျိုးချောင်းလည်းသူတန်းကန်လို့ရှိရင်တော့ရိုက်မှာတစ်ချက်တက်လိုက်တာနဲ့မှားတာပေါ့နော်အဲ့တော့မှထမင်း Banicuti ကြားထဲမှာညံ့နေပြီ Purify တော့တာတွေဗျာနောက်မှလည်း SMG Reaver ပြက်ခေးပေးတာနဲ့နောက်မှာ141 trade အနေထားမျိုးဖြစ်သွားပြီမြေ Roma နဲ့ Goal line တိတ်တော့မတန်ဘူးနောက်မှလည်း Ryzen အနေနဲ့သူကအရန်တော့နည်းတယ်ဆိုပေမဲ့တီးရောမတီးဘူးဗျာ
ဒီကတော့ banning duty ပဲသူရဲ့ position ကဒီတစ်ခေါက်တော့နည်းနည်းလေးတော့လောချက်ရှိသွားတယ်သူကသူ online ကနေပတ်သွားလို့ရှိရင်အဆင်ပြေတယ်ဆိုနေပေမဲ့မိကိုပြန်ဆင်းလာတာလေးကတော့မှားသွားတယ်ပဲပြောရမှာပဲ aggressive ဖြစ်တဲ့ goal လိမ့်တာတယောက်အနေနဲ့ကတော့ banning duty သူ wall stage တွေကျွန်တော်ထပ်ပြီးတော့ champion ဖြစ်ချင်တယ်ဆိုရင်တော့တော်တော်လေးတော့ထင်းထင်းလေးဆော့မှတော့ရမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒါ ambient indo ဘာညာမှာလည်းသတိထားပြီးကြည့်မယ်ဆိုရင်တော့ goal လိမ့်တာနဲ့ကျွန်တော်နဲ့ကြားတဲ့ဗတ်တွေကအရင်များတယ်ဗျာနော်မနေ့ကလည်းဒူးမားတော့ပေါ့အရင်သိတာလीနည်းနည်းမလုပ်သင့်တဲ့အရာတွက်လောက်တာနဲ့ပြီးသွားတော့ပဲဗတ်တွေကအဲ့တော့ Bruno ကတော့သူလက်ရှိမှာတော့တော်တော်လေးတော့ fat နေတဲ့ထဲမှာပါပေမဲ့လဲပဲပေါ့နော်သူနှစ်ခါသေထားတယ်အဲတစ်ဖက်က Nav ကလည်းအရင် free fan မရဘူးဆိုနေပေမဲ့သူကလည်းအဲ့လိုမျိုးလုံးဝမသေထားတဲ့ခါကျတော့သူရဲ့ identity ထားကလည်း fine မှုတော့များတယ်လောစင်တော့မင်းမ Elko သူနည်းနည်းလေးတွန်းဖို့အတွက်ကြိုးစားနေတဲ့အခိုက်အတန့်မျိုးမှာရှိတယ်ဗျာနော်တွန်းတော့တွန်းနေတယ်သူ့တော်ညာတာဝါထဲမှာလည်းခရီးရသွေးရအရင်နေနေတယ်ဆိုတော့ပြီး Nav ကသူ famous ပြီးတော့ပြန်ယူနေရောကရီးယားကရီးယားလည်းဆိုတော့မဆိုပါနောက်မှလေကင်းကအဲ့လိုမျိုးထားပါတော့ဒီ Trisla တို့အကိုင်းတို့ကဆိုကရီးပြစ်တော့အရင်ခံနေမှာတော့မဟုတ်ဘူးဗျလက်ရှိ Onic ပြဿနာကသူတို့အနေနဲ့ Yoshino ရဲ့ချောင်းတွားတာအဲ့လိုမျိုးကောင်းတာပါ냐ရှိရဲဆိုပြီးတစ်ဖက်က Novaria ရဲ့ E2 ရဲ့ slow တွေကိုဓာတ်ရိုက်ခံရတယ်ပြီးအဲ့လို front line မှာသူတကောင်နဲ့လည်းတင်းကွဲနေရဆိုတဲ့အချက်ကလည်းနောက်က Yuenas ရဲ့ combination ကိုသူတောင်းဆိုနေရတယ်ဆိုတဲ့အနေအထားမျိုးလေးတော့ဖြစ်နေပြီ Astro Echo နောက်က Spear ပါတော့ပါလာရဆိုပေမဲ့ Ali Megain အခုမှလေကင်းတော့မဝင်သေးတဲ့အခြေအနေမျိုးဆိုတော့အရင်ကြီးတော့ echo နေတဲ့ damage တော့ပေးနိုင်မှာမဟုတ်ဘူးဗျ။ဒါပေမဲ့ပုံမှန် typical သွားနေတဲ့ဟိုမှာ echo နေတဲ့ network gap 2k နီးပါးလောက်ထိပဲရှိတယ်။ပြီးတော့ဒီတစ်ခုရှိတာလဲ onic နေနဲ့ career ကိုတလိမ့်ပြဖို့တော့လိုသေးရပေါ့လေ။ပြီးတော့အဲ career ကလည်းသူတလိမ့် fan နဲ့နေရာမှာနည်းနည်းလေး minimum တော့ကြီးဖို့တော့လိုလိမ့်မယ်ပေါ့နော်။ဟိုလက်ရှိ sample မျိုးမှာပေါ်တယ် smg ပေါ်လာပြီး jp ပေါ်ဘူးပဲကျန်တော့နေဆိုတော့အဲ့အချိန်ထိမတိုင်ခင်ကတော့သူ creep မြတ်မြတ်ရှင်းပြီးတော့ပတ်လိုက်တယ်တော့အကောင်းဆုံးပဲနဲ့တူတယ်။နောက်မှလည်း courtesy reviewship မှာပေါက်ပါလား reviewship ပေါက်ဖို့မရှိသေးတဲ့အခိုက်အတန့်ပေါ်တော့ nap နေနဲ့လွတ်လွတ်လွတ်သွားပြီဗျာ။အပေါ်လဲ first hour တလုံးကိုတော့ onic ပြန်ရရပြဗျာဒါပေမဲ့ echo ကလည်း banning duty ကြားမှာညံ့နေခဲ့ပြန်ပြီဗျာ banning duty slide ထိုးထားတဲ့ 3 man final accretion မရပါဘူးသူရဲ့ position ကတော့ဒီနေ့ပွဲမှာတော်တော်လေးမင်းကိုထုတ်เสียအချင်းနေဗျာနော် mayor first တစ်ဖက်မှာတော့အဲ့လိုမျိုး spare ကြီးမှအရင်မရှိတော့ and echo bh ပြန်ပြီးတော့အခွင့်အရေးယူမှာ dash နောက်ကချောင်းပြက်ကန်ထားလို့ကြိုးစားရဆိုမှာ sample နောက်က reverse threat 3ချက်တွေအောက်မှာတစ်ဖက်ကလည်း lancelot ryzen အရင်ရောမလွယ်ပါဘူးနောက်မှလည်း evia real war တွေ slow fight တွေပါနေရဆိုတော့ mayor first ကိုတော့ကာနိုင်လိုက်တာကတော့ onic ph အတွက်အမြတ်ပဲဗျအဲပြီးတော့သူကလော်ကလည်းပေါ်နေပြီဆိုတော့ဒီချိန်တွေမှာဒီ low view side ပို့တော့လိုလိမ့်မယ် sample speedy lightweight damage တွေကြားထဲမှာတော်တော်လေးနာပေမဲ့သူရဲ့သွေးရလဲတိတ်မလျော့ဘူးလားလို့ကြည့်နေပြန်ပြေးသွားပြီခုတော့ reverse red 3ချက်3မှာဆိုရင် spare ban လဲပါတယ် blood edge လဲရှိမှာဆိုရင်တော့သူ့အနေနဲ့တော်တော်လေးလက်အဆင်ပြေလို့တော့ခံစားရတယ်အဲ့လိုမျိုးဒါသွေးပြန်ပြီးတော့ရတဲ့ region ကတကယ် fine တယ်ပေါ့ cardizy ကဟိုဟာသွားလာတာကွာအဲ့ဒါပါလေဒီကော leslie ပြစ်တာကိုခံနိုင်တဲ့တစ်ချက်တွားလိုက်အာမှာတွားလိုက်အာမှာတွားလိုက်အာမှာသူက pure damage ကိုခံနိုင်ရတစ်ချက်ပေးတယ်ပေါ့နော်အဲ့ဒါလေးကလည်း career ကလည်းသူက pure damage ပဲဟုတ်တယ်ဆိုတော့ true damage ပဲအဲ့ true damage ပဲဆိုတော့အဲ့ဒါလေးပြီးတော့ခံနိုင်ရှိဖို့ရလာမယ်ဟုတ်ပြီကျေးဇူးကျေးဇူးခဏရရှိဖို့ကလိုအပ်တယ်နောက်မှလည်းမင်းမတော်ယူလိုက်တာလား the sun 4ပြန်ပြီးရကြည့်ရမယ်တစ်ဖက်မှာလည်း champion နဲ့ uranus အရှင်မှာ damage taken အဓိက cardizy အနေနဲ့ lock ကိုအရင် reset တော့မချခြင်းမှာ landslot down shot pressure ပေးခံနေရတဲ့အခြေအနေတစ်ခုမှာနောက်ကလည်း next slide ပြင်တော့အရင်ရောမလွယ်ဘူးနောက်က jan ကလည်း down shot ကို push မှာဖြစ်တာဆိုတော့ cardizy အနေနဲ့ကလည်းlaw reset မချဖို့တော့သူပြန်ပြီးတော့ကြိုးစားရအောင်မယ်တကယ်တကယ် 5 versus 5 ဆိုင်မယ်ဆိုရင်တော့ front liner အရင်တော့တည်သားတယ်နော် onic ကအဲ့လို uranus တကောင်မရှိအော်ဒီမှာလည်းထပ်မံပြီးတော့ပဲဒီ lock သွေးတဝက်ကိုင်းနေတယ်နောက်မှလည်းကျွန်တော် jam လို့ပါလို့ပေါ့နော်ခေါင်းတော့တိုးပေးထားတယ်ဗျာဒါပေမဲ့ခေါင်းတိုးပေးထားတယ်ဆိုနေမဲ့လည်းနောက်ကနေပြီးတော့ Yoshino ကန်နိုင်မှပဲအဆင်ပြေလိမ့်မယ်ကာတီးစီကိုသူအရင်ဆုံးဥောင်းကန်မှပဲရမယ်အေးပနတီဆို1 man နောက်မှကာတီးစီပြန်ဝင်လာတယ်အဲ့တော့မှ nap အနေနဲ့ flick ကတော့ပေးလိုက်ရပြီဗျာတစ်ဖက်မှလည်းနောက်ကဘတ်လိုင်းထဲမှာပတ်ဝင်ပြီးတော့ Bruno ကန်ဖို့ကြိုးစားရမယ်လေ if your real war ကတော်တော်လေးကိုစိုးနေခဲ့တဲ့အတွက်ကြောင့်မလို့ဘလို့မှတော့သူတို့သွားပြီးတော့ lol လဲလူလို့မရတဲ့လိုမျိုးကဲဘောအခွင့်အမ်းလည်းမရသေးတဲ့အနေထားမှာတော့ကာတီးစီဒီကောင်လေးပဲဝင်သွားပြီးတော့ပဲ heavy spin တုံးလာတယ်အဓိကလိုချင်တာ mere first tower ပဲဆိုတော့တေချာပေါက်တော့သူတို့ပေးရမှာဗျာနော် mere first ကတော့ဘက်က onic ph ဘလို့မတော့ကာလို့တော့မရတော့ဘူးဗျာ front liner အဲ့လိုမျိုး impact ကွာမှုတော့နောက်ပိုင်းဒီဘက်တင်မှာလုံးဝတော့တိသာစေခဲ့ပြီ mere second bruno နောက်လျှောက်ပဲဘောလုံးနေနဲ့ like gun နေခဲ့တဲ့အခြေအနေဗျာ banicuri နေနဲ့ hiruki တွေပေးထားရတယ်ဆိုရင်တော့မှသူရဲ့ famous space ကြောင့်ပဲသူတော်တော်လေးလဲ carry ထက်တော့မှပို့ပြီးအဆင်ပြေနေတဲ့အခြေအနေလို့တော့ခံစားရတယ်ဗျာနော် level 13တစ်ဖက်က level 12ဆိုတော့တစင်းလောက်ထိတော့တာရဗျာ first law advantage ကတော့အရင်မများဘူးသို့တော့echo bh ရဲ့ leadership production နဲ့ network gap အရာဆိုရင်တော့သူတို့ second tower အကုန်လုံးလောက်ထိတော့ pressure ပေးနိုင်ပါလိမ့်မယ် 3.8k ဆိုတဲ့ goal ကတော်တော်လေးတော့တာတဲ့ goal လို့ပြောလို့ရတယ်တစ်ဖက်မှာလည်း banning duty ကသူကဒီ win talk ကဘာညာပြီးသွားပြီနော်7မိနစ်လောက်မှာထည့်ထားတယ်အဲပြီးတော့ law လဲပါတယ်ဆိုတော့ဒီတစ်ခါလဲ echo ကတာနေပြန်ပြီဗျာဒါတကယ်ဆိုလို့ရှိရင်တော့ခုနပွဲတဲ့ echo ကသူနိုင်ဖို့လားလာကောင်းနေရပါတော့ဒါပေမဲ့သူတို့ရဲ့ဒီအမားတစ်ချက်ကနေပြီးစစ်စစ်ခက်မှပြန်ပြေးလိုက်ရတယ်
ဒီဘက်မှာလဲဒီတစ်ခေါက်လဲလောကတက်လာပြန်ပြီဒါပေမဲ့ဒီလောအင်ပတ်ကအဲ့လောက်ကြီးတော့များတော့မများဘူးကွာဒီလောအောက်လမ်းဘာညာတော့မရလိုက်ဘူး Lo impak kalau tak mesti. Nampak le, Filipina pun mungkin jauh. Indo luar, berde yang ini China ni ada mahal juga. Yau soal so Indo masih lucu ni. Tapi baru di rebellion zaman itu diwarua sahaja tu lim yang ni berde itu pandipina ni. Pion ini ni ifya real war. Nampak ni echo, dah siap bila ni. May first mega war echo PH. Jangan jatuh lagi. Tapi echo lu demi sesi dia sudah pun sana tuya dah le. Dah kau no pion lagi lu jono kena. Echo le tu lah lebih agresif yang soal ni tengah mampar ni. Agu cinti le. ตัวเยอะนี่ถ้าเราลักการเราลงว่ามันจะได้อยู่ซัมฟอร์วันนี้จุดที่ซัมจีรู้ว่าตัวเราหนีน้ำมาปลีอัตเตอร์ทับยูเอฟซีโดนอะไรเฮ้ยโยชิโนดิคาร์ทับยูจะมีบีบีอาการที่จะตายลับไปเฮฟิสเป็นจ่าเรามาตะพักก็ชาวนี้เนี่ยฟลิกก็ชี้ที่ตายเอาตัวมาโต้เราอย่างเนาะอะไรก็มาเนี่ยต้องไล่มากงว่ามันเดียวบรูโน่เลี้ยงเพียวไปบรูโน่ฟัดตัวไปแต่ต้องสุดเราตัวนับว่าตัวเราลิมยาอะไรมาเนาะฮัสกลอรี่บัตรกาฟูรีวินท็อกคา อ่ะเราหมดตัวตัวเปลี่ยนไปโน่นนี่ชาเน่สุดรอปูบิโร่สิบปีแล้วบ่ลงวันตู้ตั้งพวกยังไม่เดือดปนดีอุตรีมาเก้าไล่ด่าซันฟอร์แพมบีร่าเก้าเนี่ยแต่ไม่แม้ครีอะมาเวงบีอะเออพับพี่ตัวเลยสุดซันฟอร์เปลี่ยนไปโน่ปีไล่ยาร์เอฟยูเรียวอร์เดมยูเปลี่ยนตัวนาดีเอ๋โดยเฉพาะเมียเมกาตาวาสุดรอที่ผมมาเลยออฟลิกาเลยเปลี่ยนไปสองปีอะวาร์เลยบ่โน่เจ้ากันโน่ตอนสุดท้ายทับปีร่าเลยวีฟอร์เดอะดราก้อนซันจิปาลาเลยเปลี่
င်းနဲ့ပဲဒီကတော့ jam တကောမှာတက်ကြတယ်နောက်မှကြံနေခဲ့တဲ့ဒီ farm base တောင်မှာတိတ်ပြီးတော့အသက်ရှင်ပါမလားရှင်လို့ရှင်ပါရယ်ဗျာဒါပေမဲ့တော်တော်တန်သွားပြီနှစ်ကောင်လုံးရလိုက်တယ် 2 for 3 trade ဆိုတဲ့ခြေနေတကူမှာတစ်ဖက်က echo ph သူတို့ကပို့ပြီးတော့အမျက်တော်များလာတယ်ဗျာလက်ရှိမှာလည်း cardizy jungler တွေထွေးကြံနေခဲ့တဲ့ခြေဆိုတဲ့ခြေနေမျိုးမှာတော့နောက်ထပ် lord ခြေကိုထပ်ပြီးတော့ပဲ echo ph ကိုတော့ gain နေခဲ့ပြီတစ်ဖက်မှာလည်း onic ph ပြန်ပြီးတော့ကြည့်ရမှာက onic ph အနေနဲ့ကလည်းကရီလန်စလော့ဖရာမစ်သုံးកောင်ဆိုတော့ဒီလော့လူးမယ်ဆိုရင်တော့လူးလို့ရတယ်လန်စလော့တားဖို့နေထားမှာလဲဒါ heavy spin ပါ냐မရှိသေးတဲ့ခြေနေမျိုးဆိုတော့ပြန်တော့ကြည့်ရအောင်မယ်အခုဆန်ဖူဆာဗီဝင်နေနောက်က career damage တွေမှာ penalty ပေးထားကြတယ်ပြန်ကြတော့မလားကြတော့ကြတယ်ဗျဆန်ဖူ astro echo နောက်က damage တွေအောက်မှာနောက်တစ်ချိန် penalty တက်ကြပြီဗျ shut down kick ပေးထားကြတယ်ဆိုပြီးမှနောက်မှာလဲ cardizy ဘလို့မလို့တဲ့အခြေအနေတစ်ခုပါအော် next ပြန်ကြသွားကြတယ်ဗျ if you real world အောက်မှာ samg debakiri ဘာပြန်လဲပြီးတော့ရောက်သွားနိုင်ခဲ့ပါပြီအဲ့တော့ low ကလည်းဒီချိန်မှာပေါ်လာခဲ့တာ second low ပဲဖြစ်တယ်ပေါ့နော်ဆိုတော့ဂျန်ဂလာရီကိုစီကိုစီကြသွားတဲ့ချိန်မှာကာတီးစီကမကြသွားဘူးဆိုတာကြီးကတကယ်မိုက်တယ်ဟုတ်တယ် real world တွေဘာတွေဂျားတွေကနေတော့သူပြင်ပြီးတော့ sorry ဒီဂျေကွန်တွေဘာတွေဂျားတွေကသူပြင်ပြီးထွက်ပြသွားတာဟိုစန်ဂျီ real ပေးတာလည်းကောင်းတယ်ဗျာသိလားခုမလည်းပြောရရင်အင်ဒိုဘာတော့အဲ့လိုမျိုး blind ဒီအရန်နီးတဲ့ position ကနေခြားတဲ့ကောင်တွေဗျာတိတ်မတွေ့ရအောင်နော်သူတို့ဒီအဲ့လိုမျိုးပိုင်မမနေတနည်းဆိုကြည့်ပါဒေဝါကောင်လားပိုင်မသုံးမယ်ဆိုပြီးပစ်တာလေဒီခါမှနှစ်ခါလားပဲမသိဘူးသုံးလိုက်ရတယ် real အဲ့လိုဖြစ်ရဆိုတော့ဒါမျိုးလေးကလည်းလိုတော့လိုတယ်ဗျာနော်အဲ့တော့ဂျန်ဂလာမရှိရဲ့အနေထားတစ်ခုမှာတော့ကာတီးစီစီကနေပြီးတော့လူပါမလွယ်ဘူးအဲ့တော့မှထပ်မဲ့ပြီးတော့ကာတီးစီဖမ်းပေးသွားလေတော်တော်လေးကောင်းတယ်နောက်မှ follower damage ကအရင်တော့နေနေပြီမဲ့ instant ကတော့ပြတ်သွားတယ်အဲ့တော့ကြောင့်မလို့ 4.4k hiroki 6កောင်တီးကိုရရှိသွားပြီးတော့ပွဲချိန်15မိနစ်ထိတော့ရောက်လာပြီဗျာနော်အဲ့တော့ဒီလိုချိန်နေမှာ elgo အနေနဲ့အနိုင်ရရှိဖို့အတွက်အခွင့်အလမ်းကောင်းတယ်နောက်မှလည်းကျွန်တော် ryzen jam နဲ့တူပဲ super friends ဒီတစ်ခေါက်ပွဲစဉ်မှာတော့နည်းနည်းလေးအလုတ်လုတ်အားနေနေတော့ရွေးနေလို့ပဲပြောအောင်လားမသိဘူးရွေးနှက်ကကောင်းတော့ကောင်းလို့ဆိုဟိုမှာဆလိုးတွေများတယ်နော်ပုံမှန်လေးပြောရရင်ဆလိုးကဘလီယာတို့အဲ့လိုမျိုးဘလီယာတို့လို့ဘာလို့အရင်တိတာနေရမျိုးတော့မဟုတ်ဘူးဗျဒါပေမဲ့အဲ့လိုမျိုးနိုဘာရီရဲ့အဲကိုတွေပါရှိတယ်နောက်ကအဲ့လိုဘီရှင်ပြပြီးတဲ့ပြင်မှာစပီယာသူဆလိုးဖက်ထပ်ပြီးတော့တန်းပါတယ်နောက်မှလည်း if your wireless crystal ပါတယ်ဆိုတော့ရွေးနှက်ကထင်တော်လေးလိုပြီးတော့မရဘူးနောက်ကဘရူနိုကန်ဂျက်တွေအောက်မှာတော်တော်လေးရောရွေးနှက်အနေနဲ့ပြန်ပြီးတော့4ရရပြီ if your real manipulation နောက်ကလည်း low နဲ့အတူပဲ first mega second mega ကို echo ph တောက်လျှောက်ရရဗျာတစ်ဖက်ကလည်း onic ph ရောက်ရောက်တစ်ဖက်ပေးထားခဲ့နောက်က damage တွေအောက်မှာ jam ချလို့နေပါဆိုမှရွေးနှက်ပြန်ပြီးတော့ follow heavy spin တောက်လျှောက်တွန်းလာခဲ့တဲ့ခြေနေတစ်ခုမှာ lancelot exclusion from his behind the five man နောက်က damage တွေနဲ့အတူပဲ trisla ပေးတယ်ဆိုတော့ two man နဲ့ဆက်ပြီးတော့ကြရဗျာအဲ့တော့မှ 4 versus 5မှာ reverse strike 3ချက်မှာ yoshino ပြန်ပြီးတော့ပြေးသားခဲ့တယ်ဆိုတော့တစ်ဖက်မှာလည်း echo ph တောက်လျှောက်ပဲ tower focus တနေအကတူမှာနောက်ကနေ all rising damage တွေပဲ gb ပြန်ကြပြီးရှင်လူမရှိတော့ပါဘူးနောက်မှလည်း 4 versus 3 ဆိုတဲ့ခြေနေတစ်ခုမှာတော့ echo ph ပြန်ပြီးတော့ 4 hour တော့များတယ်ဆိုပြီးဘန်နီကူရီရဲ့ physical critical damage တွေကျန်ရှိနေခဲ့တဲ့မှာ ryzen လုတ်ဖို့တော့နည်းနည်းလေးတော့ under ရတော့များတယ်ဗျာတကယ်တော့ creep ပရှင်းနေတာတကယ်တမ်းသူပြန်နေရမဟုတ်ဗျာနော်အဲ့တော့ creep တို့သူတို့ပရှင်းပြီးတော့အတက်တန်ဆုံးချိန်တော့ဆွဲပေးထားတယ်ဒါပေမဲ့နောက်မှ potential 2 man တတိယပြေမှာတောက်လျှောက်ကိုဘန်နီကူတီကန်နေတဲ့ကြားထဲမှာဂျန်ဒဂေါ်မှာတက်ကြတယ်ဗျာအဲ့ဒီပြေမှာ ryzen အကောင်းဆုံး creep ကိုရှင်းပြီးတော့ကာဖို့ကြိုးစားပေမဲ့ gain number 2မှာတော့
Ego be teme, and I boy yellow cool, pause on toning, and be your gain, and material subbed to a yaw, maybe, you know.